亲肉抓回来，俺老娘吃啦！生命的十五秒就变阿无够啦不？阿姑阿奶又搁叫侬吃呢比？来嘛，医生那条路是开票，奶奶奶奶在吃。先读，妈妈生我们冤呢喏，妈妈生谁读了票呢啦？先读。คุณน่ะรอซินตุเฟซเนี่ยพ้องละซินตุก็เปล่าจะชิโลแหละม้าเลยซินตุไม่ใช่อ่ะเนี่ยเปลี่ยนถั่วตัวเลยไปกางเล่นน่ะตั้วเฉยด้วยอ่ะเลยไม่ติดสุดเลยท่องไล่ได้มั้ยล่ะซินตุย่าว่ะท่องมาม้าเสียอย่างท่องไล่เพ็ดๆปุ๊กชะไล่เนี่ยซินตุก็เลยชาได้มาบอลลีบอลตะล้งหลบอ่ะเว้ยซินตุซินตุบาพี่โหม้าเสียอยู่เนี่ยอเมียนยันหลุนเนี่ยล่ะแหละฮะม้าเสียซินตุก็บาเนี่ยไม่กางน่ะหลบพูหลุนเลยซินตุเย่ห่มว่ะซินตุม้าก็ว่ะซินตุต้องมันมาเลยน้องส่วนเลยเพ็ดๆไม่หมอกเพ็ดๆเลยฉิบไปบาเมเจ๊ได้ปิล่ะฮัลโหลกุ้ยล่ะทีชินโดอะไรเนี่ยช่วยพี่เนี่ยเสร็จอมิเซนดูเปลี่ยนยอกไปล่ะอืมโอเคกุ้ยเปลี่ยนนี่ล่ะจ๋าพี่อะคือแลซาจั่นนี่นี่ตะมี้โพ้งขนาดเราไปเลยซะโอเคกุ้ยโอเคซินดูกะพี่เสียพอเฟเฟซอซอพงษ์เสร็จแล้วตะมี้ตังเงินเดียวจีซาต้อมีเนี่ยซอชิโอเคเอ้ซาจูซาเฟเฟตะมี้มวยนี่ก็ตรียาโหตะมี้บาหลูจินแล้วโหลั่นไม่ได้ตะมี้หลูจินน่ะก็ปล่อยออกมาล่ะเฟเฟปล่อยบ่ตะมี้เอ้ตะมี้หลูจินน่ะเฟเฟเวลาแก่ไปมาบ่เฟเฟเนี่ยมิตรใดอกงลงตะมี้เจี่ยวแท้เว้หลูจินน่ะอัจฉาตุเจี่ยวกูเนเน่เล่มาแผ่ไปอ่ะไม่ใจฟูอ่ะตะมี้เพเพเสียหลูจินะมูนี่ละส่องเพเพไปไหนไปบ่ไปไหนนะเกษาไม่ရှိပါဘူးถ้าแม่น้องเป็นก็ไม่มีมาซะเพื่อนเลยบอกไปไอ้ตัวตําหนักเอาไปไล่ไปเราสองที่มาลาอากาศไต่ฮะล่ะนี่มะเนี่ยง่าพอซิก็ဖြတ်ခုတ်သွားไอ้ကိစ္စဆင်းရှင်းလိုက်ရအောင်ဖြတ်ဖို့စီရဘူးလေဩဟိုတွန်းနေငါကငညီစော်နန်နဲ့ဘောစီကိုပြောနေရလားအေးအဲ့ဒီငညီစော်နန်နဲ့ဘောစီကိုပဲနင်ကအပြစ်မှာဒိတ်လုပ်ပြီးလိုက်အိတ်လိုက်တာလေဒီစကားပြောရင်မယိုင်းလိုက်လားငါနင့်လိုအောက်တန်းနဲ့မျက်ချင်နေလားနင့်လိုမျိုးငါလူတကာနဲ့ဒိတ်ပြီးလိုက်အိတ်နေရမဟုတ်ဘူးဘာပြောတယ်ဖြစ်နေကြဖဲနဲ့ချိုးတဲ့နဲ့ရဖြစ်နေကြတာစမန်ခုတ်ပြီးတော့မန်ဖီနေကြတာပေါ့လေဘယ်နဲ့ကွာကိုဘွားကိုရုန်းကန်နေရတဲ့ဘဝသူအချင်းချင်းတယောက်ကိုတယောက်ကူညီရိုင်းပေးမယ်တော့စိတ်မကူစကွက်နှုတ်နေကြအေးနင်တို့လည်းအားလုံးပါလေနွားချီရခွက်ထဲကဖားတဲ့ငယ်လိုမျိုးကိုကိုကိုအဟုတ်ထင်ပြီးတော့ဘာမဟုတ်တဲ့ပတ်ဝန်းကျင်လေးမှာလေလွတ်နေကြတာကိုကိုအစ်စင်းနှမ်းမရအောင်မစူးစမ်းကြတော့ဘူးဟမ်ဒီတခါတော့ငါခွင့်လွတ်လိုက်နောက်တာမျိုးမဖြစ်စေနဲ့ยูเนี่ยละซ้นนึกเสร็จจ๋าล่ะแล้วตั้วจ๋าม้าอ๋อม้าม้าม้ามาบาไข่เสียชื่อเลยม้าบ้ามาไข่เสียไม่ใช่หรอกโมเยทีนี้เลยโมเนี่ยนาเลยไม่ตุ้ยได้เลยมาไล่ช่าล่ะโหทีนี้ม้าหล่าเยล่ะม้าโอ้ไซน์โปรโมชั่นด้วยเลยจนเราแพลนนี่ซွဲท่าปี้ตั๋วไปมะม่ามะม่าเตรียมป่ะเสียโหลดิท่าไหนซะมาโมยเอโมปี้นี่มะม่าปี้จ้าเว้ยอ๋อปี้เหรอเลยโหอขุนยงมาอขุนเกษาอ่ะจนเราอ้าลงชิ้นปี้ตั๋วไป
အစင်ခါစားတင်ပြဖို့လိုတယ်ရထားလိုက်စမ်းမမိုးရဲ့မိုးပြီမမပြရပဲဆိုဟောဟိုဒါဆိုရင်လေဆိုင်ရဝန်ထမ်းတွေကိုလာစားတူပွဲကိစ္စအကျွန်တော်တင်ပြထားတာထားလိုက်စမ်းမမိုးရဲ့မိုးပြီမမဟေးဆိုင်ရဝန်ထမ်းတွေကိုလာစားတူပေးရမယ်ဟုတ်တယ်လေဟိုမမပဲမိုးပြီပြီးတာပဲဆိုဟဲ့အဲ့ဒါဆိုရင်ငါအမျက်တွေပုံးအောင်မှာပေါ့အမလေးအမလေးရှင်ရောက်လာပြီပြေးပြကောင်းတယ်ကောင်းလမ်းမလို့တာအမလေးဆက်ကြောဆက်ကြောရလာပြီဟဲ့လာကြပါဦးဟဲ့လာကြပါဦးဒီမှာရှင်သမီးရှူသေးဘူးပြီးတော့ဘားထားတွေကိုယူပြကြပါဟဲ့ဒီမှာဝန်ထမ်းတွေကိုလာစားတူပေးဖို့ကိစ္စပြောလိုက်တာဘောစီမူလဲသွားလို့ဟဲ့လာကြပါဦးမမမမဟေးမမမေးမထားထိုက်တဲ့တချင်းတစ်ပုဒ်ကတော့ဘုဗမာအစည်းယုံရဲ့အလံကိုဖွဲ့တယ်ဟုတ်ကဲ့ပါခင်ဗျာ၃ယောက်ချဲပေါ့ဟုတ်ကဲ့၃ယောက်ချဲဟုတ်ကဲ့၃ယောက်ချဲကအဝါအစိမ့်အနီပါခင်ဗျာဟုတ်ကဲ့ပါစောက်ထိုးလို့လို့မရအောင်နော်ဟုတ်ကဲ့ဟုတ်ကဲ့အဝါအပေါ်မှာဟုတ်နော်အဲ့တော့ဗမာကိန်းအညီအဝါအစိမ့်အနီအဝါယောင်ကြီးရဲ့ရက်ကဘာသာရေးတာသနာရေးပြညာရေးတို့ရမည်သူအတိတ်ပဲနဲ့သူဟုတ်ကဲ့ပါနော်အစိမ့်ရောဆိုရတော့စပါးဆိုင်ရွှေကြီးငွေဒွေတွေပေါ်အခုကဲ့လို့ပေါ့ကြီးလေအဲ့ဒါဘာလို့လဲလဲဘာလို့ရောက်ချဲအချင်းကြီးရဲ့ချဲ့အောင်နော်ဘာထက်တာထက်တာရည်ဩအမီရောင်းကြီးကိုပြန်ကြောက်အမေအချင်းကြောက်ပြီအချင်းကြောက်ပြီရေချိုးအင်းလည်းဘာဖြစ်လာတာဩအမေအဲ့တချေအမေငယ်ရောထိရတာဖြစ်တော့ကြည့်ဟိုလိုက်ဝချင်းပါဘယ်လိုက်ချင်းကနိုင်ငံရဲ့အဲ့ရဝင်လာလားအမတော်အမေလည်းသိရတော့လည်းရစ်နေပြန်ပြီဟိုလိုက်လေစင်ချာလိုက်တင်ချာလိုက်ဩသိပြီသိပြီသိပြီ modern life ကျုပ်ပါအမေလွတ်တော့မှာပဲငါသမီးရတော့လေငယ်ငယ်တုန်းကအိမ်မှာတင်ချာမရလို့အရိုက်ခံရကြောင်ကြပြန်တော့လေတင်ချာမှားလို့ရိုက်ခံရညီအခုသာကြောက်ဆက်တက်မယ်ဆိုရင်တင်ချာကုန်သူထွက်မယ်သိလားမေဒါပြီဟုတ်ပြီဟုတ်ပြီထိတ်စီးရတော့မှန်သွားပြီအထိုင်ဝဲကြံတော့တယ်ဟာသွားပြီကွာနောက်ဆုံးတစ်လုံးလေးပဲကတ်လွယ်သွားတယ်ဒါရောက်တော့စားပါပြီဖိုင်ဒါကြီးပဲဆားဆားသွားတယ်တမီးတို့ဆားရတယ်ဘူးမရှိဘူးဒီလာတော့ဘဲဦးနဲ့ကစောရက်ကနေအဆင့်ထက်ကြအောင်မထင်ပါနဲ့ Tonight it's my turn to throw the after party. Don't step on my hair. When I get home at midnight, this room will be pristine. ချင်းနေရတယ်သူတမီးအင်းနေကြဖူးဖို့ထားလိုက်တာစင်ထွာတော့ကြလက်မတမီးဆိုပြီးတော့တမီးချင်းမဆောင်ဘူးနှိမ့်ဆက်နေတယ်ကြည့်ပါဦးတမီးရတယ်ရုပ်ရှင်ဆိုတော့ဇမနာနာနှိမ့်ဆက်ပြရတာပေါ့တမီးချင်းကိုချင်းမဆောင်လို့ပါဖေဖေရဲ့မိတွေပြီးရုပ်မှန်နေတယ်ပြောပါနဲ့တော့ဟဲ့ငါလည်းမိတွေပါပဲဒါပေမဲ့ငါတို့ကကိုချင်းစာတနာတက်တဲ့ဓမ္မဆိုတရားကိုလက်ခံထားတဲ့ဗုဒ္ဓဘာသာမြန်မာလူမျိုးတွေနော်အဲ့လိုမျိုးရုံမှာပါဆိုပြီးစီးစင်ကြီးပုံပေးတော့မရုံလာနိုင်ဘူးမှတ်ဒါတော့မမရင်ပါတမီးအရင်မှမရှိရဟဲ့တမီးအရင်နေရှိလဲအဲ့လိုအောက်တန်းကြတဲ့အလုပ်ကိုငါတလုံးမလုပ်ဘူးမှတ်ထားစေဖျားမရှိခိုးသေးဘူးလားအစီအစဉ်မရှိသေးဘူးတမီးစာတော်မချက်သေးဘူးလားစီစဉ်မရှိသေးဘူးလွတ်တော်လေးကြငါကတော့ဓမ္မယုံသွားဖို့အစီအစဉ်ရှိတယ်သွားပြီပြန်တော့မလို့လားဗျအစိုးရှိသေးတယ်တော်ပြီဗျာပြန်တော့မယ်အိမ်မှာလည်းလှုပ်ရှားလေးရှိသေးလို့မင်းတို့ရေတိတ်ခွင့်ဆိုအချိန်တွေဆိုဘုရောတော့အချိန်တွေဖြစ်သွားပြီဒီလိုပဲပေါ့ကွာဖဲသမားသူကနှဲသမားပါသူကပိန်လိုက်ဖောင်းလိုက်နေသွားစားမှာတစ်ခါမှမဖောင်းနိုင်မရှိပိန်လိုက်ပိန်လိုက်ပြီဗျမင်းနာပြရပဲစီးနေပါမယ်ကံထူးမအောင်ဆိုပြီးတစ်ခါမှလည်းကံမထူးဘူးဟုတ်အဲ့ဒါမင်းနဲ့ပေါင်းလို့လေအောင်တဲ့ဘာမှတော့ဘူးဖြစ်ပြီပေါ့ကွာ။ဟာရောမ။ဟမ်။ဖျားအဲ့ဒါငါတို့တွေနမိတ်ပဲ။ဘာဖဲလဲမသိဘူး။စမ်းကြည့်အောင်။ဟာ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 ။ဟ
မနေ့ကအိမ်ဝင်းနဲ့စီကချီးလာတဲ့ပတ်စံလည်းကုန်ပြီအေးအကျွေးလည်းတင်သွားပြီတပြားလားမှမရရင်ပြအနှုတ်လက္ခဏာပြရမယ်အိမ်ရောမိမဘလို့ပြောရမှန်းတော့မသိတော့ဒါများကွာမင်းပြောနေကြတဲ့အတိုင်းမို့ကားပြက်လို့ပြင်နေရတယ်လက်ကောင်းထွန်းနေလို့ကားမဆွဲရဘူးမိဝါဖြတ်မောင်းပြီလို့လမ်းဆောင်တဲ့ကိုပူတော်လိုက်ရတယ်ဒါပဲပေါ့ဘာပြောပြောဖြစ်နေတာပဲမင်းကအဲ့အရာတွေကပြောပါများလုံးတော့ငါမိမလွတ်ရနေပြီကွာငါပါဇက်ဟားလိုက်တာနဲ့ तू တန်းစီပြီးရွှေ့ပြတော့တာပဲဒီအဲ့ဆိုလေကွာမင်းကလည်းအသက်ဆန်းလေးပါစဉ်းစားပေါ့မင်းကောင်းကမဟုတ်တာဆိုထွက်ပါလေကွာအဲ့ဒါရေးမကြည့်ဘူးအခုပြန်ဖို့အတွက်ငါကားထဲမှာစီမကြည့်တော့ဘူးအိမ်ကကားတုံးပြီးပြန်ရမယ်ဂိမ်းပေါက်နေပြီမင်းပတ်စံလေးပါလည်းမရှိတော့ဘူးလားမင်းကအဲ့မကွာပဲငါလက်စကောနာရုပ်ဟိုမှာထားခဲ့ရပြီလေကွာအားရောခဏဆောင်ခဏဆောင်တော်လေကံကောင်းတော့ပဲယောက်ျားရဲ့ဟမ်ဒါကြောင့်ရှေးလူကြီးရေပြောတာသိလားလှန်ထန်းလာတာပဲမြင်ရတယ်ကံထန်းလာတာမမြင်ရဘူးတဲ့ဩမိမတော့ဒက်တိုးပြီထင်တယ်မိမဒီနေ့နှလုံးပေါက်တယ်မလားလွဲတယ်အီးတော့မပေါက်ဘူးဩတော့နဲ့ငါမိမရဲ့ဩအဲ့ထက်ကြီးရဲ့ကိန်းကနန်းနေဝင်လာတော့မှယောက်ျားရဲ့မိမတို့လေအမွေတွေရတော့မယ်အမွေဟောအမွေပဲရရစီလို့လေမိမရဲ့ယောက်ျားရဲ့အဖေနဲ့အမေကလည်းအကျွေးပဲအမွေပေးနိုင်ကြတာမိမအဖေဆိုလည်းဘာမှမထားခဲ့နိုင်ဘူးအမိတော်ယောက်ျားတို့ခေါ်တင်ထားတာလေတကယ်ပြောနေရပါဆိုမှယောက်ျားလည်းမယုံဘူးလားဟောတော့ပါနဲ့မိမရဲ့မလဲမိမကဒီနေ့ယောက်ျားပတ်စံပြန်မအပ်နိုင်မှန်းတီလို့နောက်နေရမလားဩယောက်ျားကလေတောင်းမှမှာတယ်မိမရဲ့ဒီနေ့ကားဝယ်မဲ့သူတယောက်တွေ့လို့ကားလိုက်ပြတော့လေပွဲရမှာဖြစ်ခဲ့ဘူးအဲ့ဒါနဲ့တက်စီလေးတစ်ခေါက်နှစ်ခေါက်လောက်ဆွဲပါတယ်ပြန်လဲလာအောင်တော့ဟာဖွားကြီးတယောက်ညက်စီလေးလမ်းမပြီးတော့အငန်းငန်းအပြက်ပြက်နဲ့မသွားတဲ့မလာတဲ့ဖြစ်နေတာတွေ့လို့တနာရနဲ့အဲ့ဒီမှာပါရာကြီးအကုန်လုံးထုတ်ပေးခဲ့တယ်ဟမ်ဟုတ်လားဟိုယောက်ျားတို့မိန်းမတို့ကစီဝါရေးအဆင်မပြေလို့အလှူတွေပါကြီးလည်းမလုပ်အောင်မှလာမိန်းမရဲ့ဟိုဒါလေးကိုအလှူလို့ပဲအောင်းမေးလိုက်ပေါ့မရှိလို့မလှလို့မရှိဆိုတာမဖြစ်အောင်ဒါတို့ခေါ်လိုက်ပါမိမရဲ့ဟုတ်ပါတယ်ယောက်ျားရဲ့ဒါတို့ပါကြောက်ယောက်ျားရဲ့စိတ်ဓာတ်ကိုတော့လေအရန်ကိုလေးစားသွားပြီအဲ့ဒီလူဟာလေလန်ခင်ကျိုးပေးနေတူရဲ့အခုအိမ်ထဲမှာအမွေပေးမဲ့သူရောက်နေတယ်ဟမ်ဟုတ်လားဟုတ်တယ်မြန်မြန်ကြောက်ထဲသွားရလားကဟောငါ့သမက်ကနောင်ပြန်လာပြီဟုတ်ကဲ့ငါမှမဟုတ်ဘူးดอลลี่อ่ะจม้าอยู่จ้าวตะคามาไม่เห็นมูเตวูสรแล้วอม้งตาจี้เลยเนาะตู่ว่ามีว่าอยากจ้าล่ะဟုတ်တယ်လေดอลลี่ရဲ့ဘယ်လိုလဲဘာอยากจ้าช้อတယ်ပလားရမ်းမှာငါကားငါစီးတော့ဟဲဝိုင်းရှိလို့ဆိုပြီးငါ့ကိုကားမှာလည်းတိုးချတာသူ့ဘောဒါဆိုดอลลี่ပြောတဲ့ကားသမားဟာအဲ့ဒီကောင်အဲ့ဒီကောင်ကိုကန်ထူမောင်မိမရှင်ပြောတော့တော်ရအဖွားယူတနာလို့ငွေရင်းထူခဲ့ရဆိုအခုတော့ဖဲရှောင်းခဲ့ရပေါ့အဲ့ဒါဒါလေးဘလို့ပြောရမလဲဆိုတော့ဒါတို့ပဲခေါ်လိုက်ပါတော့မိမရှင်ဖဲရှောင်းအောင်ကြက်ကဒါတို့ခေါ်ပြန်လားဟင်ဖဲမရိုက်ပါနဲ့ဆိုတော့ရိုက်တယ်ဖဲရှောင်းနဲ့ဝယ်ဝင်လှူတယ်လို့လိမ့်တယ်ရှင်ဒီအချက်နဲ့ဘာလို့မပြောပါလဲပြောစမ်းဟမ်ရှင်ဝမှတ်တော့ဒါလောက်ရှိအောင်ဆုံးမမှရတွေ့မယ်ဟမ်ဟမ်မိမငါတို့လေးရွာလေးအိတ်က90လေးကိုရောင်းပြီးငါ့တူမကိုအဝေးခွဲပေးမယ်။ငါ့
ဟုတ်တယ်လေဟုတ်တယ်လေအာမိမတော်အတိတ်ကောက်ပြီးတော့တုံညငါလေးဆိုတော့ခြေထိုးလိုက်တာလေမေးပြီးတော့မှပြင်မထားစေရင်တစ်ခါနဲ့လည်းမပြီးနှစ်ခါနဲ့လည်းမပြီးပြီးလည်းပြီးတော့လူမှကြုံကြုံကြဖတ်ဖတ်ကိုမောနေတာလေရှိမှာပဲမင်းအတင်တားလိုက်နေတင်냐မင်းစီချိန်မီယူလာမယ်နောင်းလို့ဆိုလဲစစ်စစ်မှာကြားရည်ဆိုလဲစစ်စစ်မှာအားကြောင့်အချက်ကိုလဲစစ်စစ်ပဲလုပ်ချင်တယ်တမီးရဲ့ကြိုက်နှလုံးပေးမှ
那我给他喝点，没招呼了，我还要，还喝不要饭，我。